စပင်ရှင်မင်းသမီးလေးနှစ်ပေါင်း100နီးပါးစောင့်မျှော်ခဲ့ရတဲ့အချိန်ခါသမယဟာနောက်ဆုံးတော့ရောက်ရှိလို့လာခဲ့ပါပြီ။အဲ့ဒါကတော့ယာပွန်ဆယ် Rapunzel နဲ့ကလင်းရိုက်တာ Flynn Rider တို့ရဲ့မင်္ဂလာပွဲပဲဖြစ်ပါတယ်။မြင်းဖြူကြီး Maximus ဟာစိန်လက်စွပ်ကိုတွားနဲ့ခဲပြီးကော်စောနီထမှာဖြည်းဖြည်းချင်းရှောက်လန်းလို့လာပါတယ်။ဆွေမျိုးမိတ်ဆွေအပေါင်းကလည်းဒီမမေ့နိုင်စရာခိုက်တန့်ကိုတက်တဲ့အဖြစ်ဆင်နွှဲဖို့စုံစုံလင်လင်ရောက်ရှိနေကြတာပေါ့။မင်းသမီးလေးယာပွန်ဆယ်ဟာဘယ်တော့မှထပ်မဆိုပုံမိုလှပတင်တယ်ပြီးဝင်းပါနေတဲ့အသွင်နဲ့ပွဲတဲ့ကိုစတင်ဝင်ရောက်လာပါတယ်။အဲ့ဒီအချိန်မှာပဲပင်လယ်ဓာပြဆန်ရဆရာကပေါ်ဆဆနဲ့ပစိန်တလက်ကိုဝေဝဲပစ်လိုက်တာကြောင့်လက်ဖြတ်သွားတဲ့တီးဝိုင်းအဖွဲ့သားတွေလည်းချက်ချင်းပဲတချင်းကိုအသေးအတန်စကီးကြပါတော့တယ်။ယာပွန်ဆယ်ဟာခမဲတော်ဘရင်ကြီးရဲ့လက်မောင်းကိုချိတ်ပြီးကော်စောနီပေါ်မှာတလန်းချင်းရှောက်လာတဲ့အခါသူမရဲ့လှပလုံးနဲ့အလှတရားကြောင့်ဧည့်သည်အားလုံးမှင့်တက်ပြီးအသက်ရှူမမတက်ဖြစ်သွားကြရတယ်။ဂါဝင်မြဒီရှိကြီးကိုဆွဲလို့သူတို့သားစီကိုတလန်းချင်းတိုးလို့လာတဲ့အခါဖုံးတော်ကြီးကသူတို့သားသူတို့သမီးအစ်စ်ဆောင်တွေအတွက်ကောင်းချီးမင်္ဂလာစကားကိုစတင်ရွတ်ဖတ်ပါတော့တယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲမမျှော်လင့်ထားတဲ့ဖြစ်ရပ်တစ်ခုဖြစ်ပွားခဲ့ပါတယ်။တန်းပွင့်ဖက်လေးတစ်ခုက Maximus ရဲ့နှာခေါင်းထဲကိုဝုန်းကနေဝင်သွားတာကြောင့် Maximus တယောက်မအောက်နိုင်ပဲနှာချေလိုက်ရလက်စွပ်လေးဟာကောင်းကင်ပေါ်ကိုလွတ်ထွက်သွားပါတော့တယ်။ Maximus ဟာစိုးရိမ်တကြီးနဲ့ဖလင်းကိုလှမ်းကြည့်လိုက်တဲ့အခါဖလင်းကစိတ်အေးစေမဲ့အပြုံးမျိုးနဲ့ပြန်ကြည့်လိုက်တာကြောင့်စိတ်သက်သာရသွားတဲ့ Maximus ဟာခြေလမ်းနှင်းငယ်နောက်ဆုတ်ပြီးလက်စွပ်ကိုဖမ်းဖို့အရှိန်ဟုန်နဲ့ပြေးထွက်သွားပါတော့တယ်။အဲ့ဒီအချိန်မှာပဲလက်စွပ်နှစ်ကွင်းဟာစန့်ကျင်ဘက်လာရနှစ်ခုကိုလွတ်ဆင်သွားတာကြောင့် Maximus နဲ့ပုတ်တင်ညိုလေးပါစကဲ Pascal တို့ဟာတယောက်တနေရာစီခွဲပြီးလိုက်ဖမ်းကြရပါတော့တယ်။ပါစကယ်ကတော့စပွဲနာကိုခုန်ကူပြီးသူ့ရဲ့ရှည်လျားတဲ့ရှာကြီးကိုစန့်ထုတ်ကလက်စွပ်ကိုဖမ်းဖို့ကြိုးစားပေမဲ့သူ့ရှာကနတ်ဆိုးကလေး Cupid ပုံစံရေခဲရုပ်ထုကြီးမှာကပ်ပြီးကြံခဲ့ပါတယ်။တခြားတစ်ဖက်မှာလည်း Maximus ဟာအရှိန်အဟုန်ပြင်းပြင်းနဲ့ခုန်အုပ်ပြီးလမ်းမှာရှိသမျှအရာအလုံးကိုတိုက်ခိုက်မှုနောက်ကလက်စွပ်နောက်ကိုလိုက်ပါတော့တယ်။ Maximus လက်စွပ်ကိုဖမ်းမိခါနီးချိန်မှာပဲပါစကယ်ရဲ့ရှာကရေခဲရုပ်ထုကနေပြုတ်ထွက်သွားပေမဲ့အဲ့ဒီခဏမှတင်ရေခဲရုပ်ထုကြီးကလေထဲကိုမြောက်တက်သွားပြီး Maximusတစ်ကိုတွားတိုက်မိတာကောင်းကင်ဘော်ကိုလွင့်စင်သွားပါလေရော Maximus ဟာမြင်းရထားလုံးဘော်ကိုဖုံးကားနဲ့ပြုတ်ကျသွားပေမဲ့လက်စွပ်ကိုဖမ်းဖို့အတွက်အာတင်ပြီးရှေ့ကိုဆက်လက်တွားသွားနေရှာပါတယ်ညာဘက်လက်တွေအခြားတစ်ဖက်မှာလည်းပါစကယ်ဟာမိအိမ်တစ်ခုပေါ်ကိုခုန်တက်ပြီးလက်စွပ်ကိုဖမ်းမိလိုက်ပေမဲ့ရုတ်တရက်လေထဲမှာတွဲလောင်းကြီးဖြစ်သွားပါတယ်အဲ့ဒီအချိန်မှာဘဲကမှန်းမသိတဲ့ခိုးအုပ်ကြီးရောက်လာပြီးသူ့ကိုဝိုင်းဝန်းလိုက်တာကြောင့်ဖမ်းထားတဲ့လက်စွပ်လေးလက်ထဲကနေပြန်လွတ်သွားပြန်ပါတယ်ခိုးတွေကလက်စွပ်ကိုတဲပြီးပြန်တန်းသွားကြစင်မှာပဲချိတ်ကပြုတ်ထွက်သွားပြီးအောက်ကဝိုင်းစီပိုင်းတွေပေါ်ကိုပြုတ်ကျသွားတာကြောင့်စီပိုင်းတွေကထိမ့်မနိုင်သိမ့်မရလိမ့်ဆင်းလာပါတော့တယ်ပါစကယ်လဲကျသွားပြီးသူ့နောက်မှာဝိုင်းတွေအိုင်ထုံးကုန်တဲ့အချိန်မှာကန်ကောင်းထောက်မစွာနဲ့ Maximus ကအချိန်မီရောက်လာပါတယ်။ဒါပေမဲ့မောကြည့်လိုက်တဲ့အခါရှေ့မှာမိတောက်တွေကစီးနေတာကြောင့်လမ်းပိတ်နေတာကိုတွေ့လိုက်ရပါတယ်။ Maximus ဟာရှိသမျှခွန်အားတွေကိုစူးစီးပြီးအစွမ်းကုန်ခုန်ကျော်လိုက်တဲ့အခါကျိုးတစ်ချောင်းကသူ့ကိုရှေ့ကိုဝုန်းကနေဆွဲခေါ်သွားပါတယ်။ပါစကယ်ကလည်းလက်စွပ်ကိုမိဖို့လက်ကိုအစွမ်းကုန်ဆန့်ထုတ်လိုက်ပေမဲ့တလက်မလောက်လိုနေသေးတဲ့အခိုက်အတန့်မှာပါစကယ်ဟာပါဆက်ကိုအကျယ်ကြီးထားလိုက်ပြီးသူ့ရဲ့မယုံနိုင်စရာကောင်းလောက်အောင်ရှည်လျားတဲ့ရှာကြီးကိုဆန့်ထုတ်ကလက်စွပ်ကိုတစ်ချက်တည်းနဲ့ဖမ်းယူလိုက်နိုင်ပါတော့တယ်။အခက်ခဲပေါင်းများစွာကိုမလျှော့သောဆွဲနဲ့ရင်ဆိုင်ကျော်ဖြတ်ပြီးတဲ့နောက်မှာတော့နောက်ဆုံးမှလက်စွပ်နှစ်ကွင်းလုံးကိုပြန်လည်ရရှိသွားခဲ့ပါပြီ။အဲ့ဒီအချိန်ဟာမင်္ဂလာပွဲရဲ့လက်စွပ်လဲရမယ့်အချိန်နဲ့ကွက်တိပါပဲ။ Maximus နဲ့ Pascal တို့ဟာနှစ်ဖက်နေတဲ့ရုပ်ပြက်ဆင်းပြက်အခြေအနေကြီးနဲ့ခမ်းပါတဲ့ကိုဝုန်းကနေဝင်လာကြတာကြောင့်ဧည့်သည်အားလုံးပါဆက်အဟောင်းသားနဲ့မြင့်တက်သွားကြပါတယ်။ Maximus ဟာမင်းသမီးလေးရဲ့ရှေ့ကိုတုံရီနဲ့တိုးသွားပြီးလက်စွပ်ကိုရိုတေဆက်လိုက်ပါတယ်။ဖလင်းကလည်းတုံရင်နေတဲ့လက်တွေနဲ့လက်စွပ်ကိုလှမ်းယူလိုက်ပြီးလက်စွပ်ချင်းလဲအပြီးမှာတော့သူတို့သားနဲ့သူတို့သမီးတို့ဟာအမျက်တနိုးနဲ့ထွေးပွေ့နှမ်းရှုံကြပါတော့တယ်။တခမ်းမလုံးမှာလည်းမိုးချင်းတန်ကဲ့သို့တောင်းဖြတ်လက်ခုပ်တီးတန်တွေနဲ့အတူပျော်ရွှင်ရဲမောတန်တွေကြီးနူးပီတီဖြစ်မှုတွေဟာနေရာအနှံ့ပြန့်လွင့်သွားခဲ့ပါတယ်။ဖလင်းရဲ့တငယ်ချင်းတွေဆိုရင်ဝမ်းတာလုံးလို့မျက်ရည်တောင်ကျရရှာပါတယ်။ဒီလိုနဲ့မင်္ဂလာပွဲကြီးအောင်မြင်စွာပြီးဆုံးသွားချိန်မှာတော့အားအင်ကုန်ခန်းသွားတဲ့ Maximus နဲ့ Pascal တို့ဟာချန်ပီယံဘုတ်ကိုဖြစ်လဲပြီးမှောက်ခုံကြီးတတိလက်ကုန်ကြပါတော့တယ်။